အိမ်ရတဲ့လဲနေတဲ့ဒီနေတိုင်းမကောင်းဖြစ်နေတာကြောင့်အလုပ်ကိစ္စတွေမလုပ်နိုင်တဲ့အပြင်ဘသူနဲ့မှအတွေ့မခံမှုဆိုတဲ့တရုပ်ဆောင်တစ်ထက်မုံဥပရိသတ်စီအားလုံးပဲမိကလာပါရှင်မြမနိုင်ငယ်ရဲ့အကျော်ကြားဆုံးစော်ညာမင်းသမီးကြီးတစ်လဲဖြစ်တဲ့တစ်ထက်မုံဥကိုတော့အထူးထွေမိတ်ဆက်ပေးလို့မင်မထင်ပါဘူးရှင်တရုပ်ဆောင်နဲ့စော်ညာမင်းသမီးတစ်ထက်မုံဟာအခုဆိုရင်အသက်50ကျော်အရွယ်လူကြီးပိုင်းကိုရောက်ရှိနေတာဖြစ်ပြီးအမှုပညာလုတ်တေကိုလည်းဆက်လက်လိုက်ကੈနေတဲ့လို့ သင်မရဲ <im> <mother> <im> ့ဇနမကြီးချိုရင်းမှုတွေအတွက်လည်းအချိန်ပေးပြီးစေကူတာမှုခံယူနေရတာပဲဖြစ်ပါတယ်။ဒီနေ့နေမှာစူရင်တော့ထထမိုးဦးကသင်မရဲ့ဇနမကြီးအခြေအနေအရအလုံးနဲ့အတူမှခံပေးအနာယူနေရတယ်လို့သိရပါတယ်။ထထမိုးဦးကဖျားနေလို့အလုပ်ကိစ္စတွေအကြောင်းမပြန်ဖြစ်တာ sorry ပါ။နောက်နှစ်ရက်လောက်ဆိုရင်သက်သာလာရင်အကြောင်းပြန်ပေးပါမယ်။ပြန်တွေ့ပါမယ်။ အခုအတိမှတ်ခံသေးတာအဖ ia ကူမှဆိုလို့တော့ဆိုပြီးဒီမရဲ့ Facebook စာမျက်နှာကနေအတိပေးလာခဲ့တာဖြစ်ပါတယ်တေယောဆောင်တထမူကတော့နေတိုင်းမကောင်းဖြစ်ပြီးအရာတွေလဲနေတာကြောင့်အလို့ကိစ္စတွေမလုပ်နိုင်တဲ့အပြင်ဘသူနဲ့မှလည်းအတိမှတ်နှောဘူးလို့ဆိုွားတယ်တစ်ထက်တရောက်အမျက်ဆုံးနေကောင်းစမ်းလာပြီးအရှင်လိုပဲဥပညာလူတွေကိုတက်ချသွားလောက်ကိုင်းနိုင်ပါစေလို့ဆုတောင်းမြတ်တာပို့တာပေးလိုက်ရပါတယ် ပရိသတ်စီအနေနဲ့ပရိသတ်တွေအားလုံးကကြည့်ရတဲ့တယောဆာမင်းသမီးတို့တစ်ထပ်မို့ဦးအမျက်ဆုံးနေကောင်းစမ်းလာဖို့စွတာမြေတာပို့တာပေးကြပါအောင်ရှင်